အားလုံးပဲမင်္ဂလာပါဆရာမဒီနေ့တော့ exercise 10.4 ရဲ့နံပါတ်4လေးကိုဆွေးနွေးမယ်။ Find the function a sor a ဆိုတော့သူဟာလေးပဲ u function မူလ function a sor a ကိုရှာခိုင်းတာ satisfy the equation ပေးထားတဲ့ equation ကိုပြည့်လဲစေတယ်ဆိုပြီးဒီမှာဆရာမကို integrate sorry derivative တစ်ကြိမ်လုပ်ထားတဲ့ function တွေပေးထားတယ်။ a sor 2လေးကတော့1 minus 2ဆိုပြီးပေးထားတယ်။ဒါဆိုရင်ဒီပေးထားချက်ပထမချက်လေးကိုဆရာမကူချလိုက်တော့မယ်။ဆရာမတို့ derivative တစ်ကြိမ်လုပ်ထားတာဒီ x by a square minus 1မူလ function ကိုပြန်လုပ်ခြင်းနဲ့ဆိုရင် derivative ကစတင်မှဖြစ်တဲ့ anti derivative integrate နဲ့နှစ်ဖက်စလုံးကိုတစ်ပြိုင်တည်းလုပ်လိုက်မယ်။ဒီမှာနှစ်ဖက်စလုံးကို integrate လုပ်လိုက်တဲ့အခါမှာဘယ်ဘက်ချမ်းလေးရတော့မလေးရလာတော့ဆိုတော့ကျွန်တော်တို့ a sor a ရလာပြီ။ညာဘက်ချမ်းလေးကို integrate လုပ်နိုင်ရပြီ။ဒါလေးရလဲဘာလေးကိုသုံးလဲဆိုတော့ကျွန်တော်တို့ substitution method ကိုပဲသုံးပါတယ် substitution method မှာနှစ်ခုရှိတယ်မှတ်မိလားမသိဘူးပထမတစ်ခုကတော့ကျွန်တော်တို့ u လေးနဲ့စာသွင်းတက်တာနောက်တစ်ခုကတော့ဒီလိုပုံစံလေးမှတ်ထားမှတ်မိလားမသိဘူးအောက်က g or a အပေါ်လေးကဗာလေးရအောင်ဆိုတော့ g prime a still လို့ကောင်းလေးမှတ်မိလားမသိဘူးဆင်မ prime လေးတောင်မှဇောက်ထိုးလေးဖြစ်သွားပြီဆင်မတို့ pine ခြေကိုရှိတ်လိုက်ရင် pine ဝင်ရနေတဲ့ပုံစံအဲ့ပုံစံလေးဝင်အောင်သွားမှာ substitution method မှာနှစ်ခုပေါ့နော် 1 2ဆိုပြီးတင်တာ2လေးကိုသုံးပြမှာပါ a by a square minus 1ဒါဆို pi ခြေကိုရှေ့ရင် pi ဝင်ရမယ်ဆိုတော့ဆက်မ pi ခြေကိုရှေ့ကြည့်လိုက်တော့ a square ကိုရှေ့ရင် 2x 1ကိုရှေ့ရင် 0 ဆိုတော့မရေးတော့ a square ကိုရှေ့ရင် 2x ရမှာဖြစ်မှာ pi ခြေကိုရှေ့ရင် pi ဝင်ရမယ်ဆိုတော့ pi ဝင်ရလားဆိုတော့ရတော့ရတယ်2မပေါင်းဖြစ်နေရတယ်နော် a square ကိုရှေ့ရင် 2x ရမှာဆရာမ2လေးပြောင်းလေဒါကြောင့်မို့2လေးပြောင်းဝင်လာဖို့ရေဒီပုံစံဝင်ဖို့ရေဆရာမဒီပိုင်းချီရောပိုင်းဝေရောနှစ်ခုစလုံးကိုနှစ်နဲ့မြောက်လိုက်တယ်ဒီလိုလေးမြောက်လိုက်တယ်ဒါဆိုရင်ဆရာမကဟောဒီနှစ်လေးရာသူ့နဲ့တော့မြောက်မယ်ဒါဆိုရင် 2a ဒါဆိုရင်ပိုင်းချီကိုရှေ့ရင်ပိုင်းဝေရသွားပြီဟောဒီ2လေးရာဘယ်သွားလဲဆိုတော့ constant အနေနဲ့ဟောဒီအပြင်ဘက်ကိုထွက်သွားမယ်ကြည်လိုက်ရေးပုံရေးဒီလေးဟုတ်တယ်နော်ဒီ2လေးကတော့သူ့ဝင်ရလိုက်တော့ 2x ဒီအောက်ကဖိုင်းကြီးလေးကတော့အပြင်ကို 1/2 နေနဲ့ထွက်သွားတယ်။တန်မိုးပြောင်းလာဆိုမပြောင်းပါဘူး။မကျေနဲ့လို့ဟောဒီ2လေးဒီအပြင်ကိုပြန်ထွက်သွားရင် 2/2 ဆိုပြန်ကျေသွားမှာမူလတန်မိုးကိုမပြောင်းလဲစေပါဘူး။ဒါပေမဲ့ငါတို့လိုချင်တဲ့ g ရောဖိုင်းခြေကိုရှေ့လိုက်ရင်ဘာလို့ရောက်သွားလဲဆိုတော့ဖိုင်းဝေကိုရသွားတဲ့ပုံစံလေးတော့ဖြစ်သွားပြီ။သူ့ကို integrate ဘယ်လိုလုပ်တော့မှတ်မိလားမသိဘူး။ဒီလိုဖိုင်းခြေကိုရှေ့လို့ပိုင်းဝေကိုပြန်ရစီရယ်ဆိုရင် ln modulus of ပိုင်းခြေမမိလားမသိတော့ဆရာမအဲ့တိုင်းတင်တာပါ 1/2 လေးက 1/2 ဒါလေးကပိုင်းခြေကိုရှိတ်လို့ပိုင်းဝေကိုပြန်ရစီရယ်ကောင်းဆိုရင် ln modulus of ပိုင်းခြေ let's see ကြည့်လိုက်ပါ 1/2 က 1/2 ln modulus of ပိုင်းခြေ plus c ဆရာမကဒါကြောင့်မို့တခြားဘာမှတော့မရှိဘူးပိုင်းခြေလိုပဲရေးတာ 1/2 ln modulus of pi chi plus c ပြီးသွားပြီ a sor a g ရသွားပြီဒါပေမဲ့ထုံးစံအတိုင်းလေးပဲ c လေးလိုနေရမည်ဒါဆိုရင်ပေးထားချက်လေးနောက်တစ်ခုဆွဲခေါ်အောင် a sor 2က 1/2 ဒါဆိုရင် a ဆရာမှာ2လေးထည့်အောင် 2 square ပေါ့နော်ဒါဆိုတော့ 2 square ဆိုတော့4 4ရတင်းတော့ 3 ပေါ့ 1/2 ln modulus of 3 plus c equal to 1/2ကဲဒါဆိုရင်ကိုပါအောင်ဆင်မအောင်ဆင်မကစီလေးရစီတိုင်းထားလိုက်မယ်ဒီကောင်လေးကဟုတ်ပေါ့သွားပြီးတော့နှုတ်ပြီးရှင်ဒီလိုလေးဖြစ်သွားတယ် c equal to 1/2 minus 1/2 ln modulus of 3ဒီရသွားပြီဒါဆိုရင်ဒီမှာ a sor a မှာပြန်စားသိမယ်ရှင် 1/2 ln modulus of a square minus 1 plus c နေရာမှာ 1/2 minus 1/2 ln modulus of 3 okay ကျမတို့ကလော့ပါတဲ့အကောင်နှစ်ကောင်ရှိတယ်။ဒါကြောင့်မလို့လော့မပါတဲ့ 1/2 ကိုတော့အပြင်မှာဒီရိုင်းထားမယ်။လော့ပါတဲ့နှစ်ကောင်မှလည်းဘယ်သူ့ပုံထုတ်လို့ရတော့ 1/2 ကိုပုံထုတ်လို့ရတယ်ဆရာမပုံထုတ်ပြ။လော့မပါတဲ့ 1/2 ကအပြင်မှာနေလော့ပါတဲ့နှစ်ကောင်က 1/2 ကိုပုံထုတ်လိုက်တော့ ln modulus of a square minus 1 ရှိမှနေတယ် minus ln modulus of 3 ကနောက်မှနေတယ်။လော့တွေနှုတ်တယ်ဆိုရင်စားပေးရတယ် single လော့တွေရေးမယ်။ဒီက 1/2 ကဒီတိုင်းနေအဲဒီ 1/2 ကလည်းဒီတိုင်းနေသူ့ကို single law နဲ့ပြောင်းရေးလိုက်တဲ့အခါမှာဘာလေးဖြစ်သွားတော့ 1/2 plus 1/2 ln
modulus of a square minus 1 by 3 လေးရပါတယ်ပြီးသွားပါပြီအဲ့ဆိုရင်ဆမရခုလို2ကဲ3ရဲ့4ရဲ့ပြီးသွားပြီ2ကဲ3ရဲ့4ရဲ့မှာ1 3 10.1 ကိုယူရင်3 3 3နဲ့4 3 substitution method က1နဲ့2ကိုယူတယ်ဒါဆိုရင်5နဲ့6ကဘာတွေယူမလဲဆိုတာမင်းတို့ခန့်မှန်းလို့ရအောင်ပြီလို့ထင်ပါတယ်ကဲဒါဆိုရင်ဒီနေ့ကတော့ဒီနားလေးမှာရက်ကြရအောင်